ပါတော့အားလုံးပဲမင်္ဂလာပါမစတာဆောင် channel ကမိတ်ဆွေများအားလုံးကိုပြန်လည်ကြိုဆိုလိုက်ပါတယ်ဒီဗီဒီယိုမှာမိတ်ဆွေတို့ကိုလာပြီးတော့ညဝေပေးမယ့်နည်းလမ်းလေးတစ်ခုကတော့ online ပုံမှာကိုကျွန်တော်တို့ရဲ့ဒီ messenger ထဲမှာပဲဖြစ်ဖြစ်ဒါမှမဟုတ် comedy ထဲမှာပဲဖြစ်ဖြစ်ပေါ့နော်ကျွန်တော်တို့မြန်မာလိုရေးလိုက်တာနဲ့အင်္ဂလိပ်လို auto ဘာသာပြန်ပြီးတော့ comedy ပေးနိုင်မယ်ပြီးလို့ရှိရင် messenger ထဲမှာပဲဖြစ်ကျွန်တော်တို့မြန်မာလိုရေးလိုက်တာနဲ့အင်္ဂလိပ်လို auto ပြန်ပြီးတော့ပေါ့နော်စာရီပေးပို့နိုင်မယ်ချက်သိမ့်နေထိုင်နိုင်မယ်နည်းလမ်းလေးကိုကျွန်တော်ဒီဗီဒီယိုမှာမိတ်ဆွေတို့ကိုလာပြီးတော့မျှဝေပေးမှာဖြစ်ပါတယ်မိတ်ဆွေများအနေနဲ့စိတ်ဝင်စားနေဆိုရင်ဗီဒီယိုလေးကိုဆုံးအောင်ကြည့်ပြီးတော့ဒီနည်းလမ်းကိုယူသွားအသုံးပြုကြည့်နိုင်ပါတယ်โอเคဆိုတော့ပထမအဆုံးအနေနဲ့ပေါ့နော်ကျွန်တော်ရဲ့ဒီဗီဒီယိုအစီအစဉ်လေးမစားခင်မှာဗီဒီယိုတွေကိုခုမှဝင်ရောက်ကြည့်ရှုလာတဲ့မိတ်ဆွေများဆိုလို့ရှိရင်ဗီဒီယိုအောက်က subscribe ဆိုတဲ့အနေအောင်စာရာကိုနှိပ်မထားတဲ့ဗီဒီယိုအောက်က subscribe ဆိုတဲ့အနေအောင်စာရာကိုနှိပ်ပြီးတော့ဘေးနာခေါင်းလောင်းလေးပေါ်လာရင်ခေါင်းလောင်းလေးကိုပါတီထားခဲ့ဖို့တောင်းဆိုချင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်โอเคဆိုတော့ကျွန်တော်တို့ဗီဒီယိုအစီအစဉ်လေးကိုစကြည့်အောင်ပါเนาะပထမအဆုံးအနေနဲ့ကျွန်တော်တို့ရဲ့ဖုန်းထဲမှာကိုလက်ရှိကိုအကျုံးပြုတ်နေတဲ့ကိုရဲ့ဖုန်းထဲမှာရှိတဲ့ keyboard ပေါ့เนาะ keyboard အပြင်တခြားနောက်ထပ် keyboard တစ်ခုကိုအရင်ဆုံးကျွန်တော်တို့ဟိုပြန်ပြီးတော့ install လုပ်ပေးဖို့လိုပါတယ်ပေါ့เนาะအဲ့ဒီ keyboard ကိုကျွန်တော်တို့ play store မှာတွားပြီးတော့ကျွန်တော်တို့ download ဆွဲယူနိုင်ပါတယ်ကျွန်တော်တို့ play store ထဲမှာကိုကျွန်တော်တို့တွားလိုက်မယ်ပေါ့เนาะโอเคအခုကျွန်တော်တို့ Play Store မှာရောက်ပြီဆိုလို့ရှိရင်ပေါ့เนาะကျွန်တော်တို့ဒီ keyboard ကိုတစ်ချက်လောက်ရိုက်ပြီးတော့ရှာပေးလိုက်ပါဒီမှာပေါ့เนาะ keyboard ဆိုပြီးတော့ရိုက်ရှာပေးလိုက်ပါဒီမှာ keyboard ရဲ့နာမည်ကတော့ keyboard ပေါ့เนาะအဲ့လိုရိုက်ပြီးတော့ကျွန်တော်တို့ရှာပေးလိုက်မယ်ဒီမှာပေါ့เนาะဒါလေးကိုကျွန်တော်တို့ရဲ့ဖုန်းထဲမှာ install တင်ပေးလိုက်ပါเนาะတကယ်လို့မိတ်ဆွေတို့ရဲ့ဖုန်းထဲမှာရှိနေရဲ့ဒါပေမဲ့ update တင်မထားလို့ဆိုလို့ရှိရင်လည်း update တင်ပေးလိုက်ပါโอเคပြီးတော့ပြီဆိုလို့ရှိရင်တော့ကျွန်တော်တို့ပထမအဆုံးအနေနဲ့ကျွန်တော်တို့ဒီ keyboard keyboard ကိုကျွန်တော်တို့မကြုံးခင်မှာပေါ့เนาะကျွန်တော်တို့အရင်ဆုံးစတိန်လုတ်ပေးရမှာဖြစ်တယ်ပေါ့နော်ကျွန်တော်တို့လိုအပ်တဲ့ဒီ language နဲ့ပတ်သက်ပြီးတော့ကျွန်တော်တို့စတိန်အရင်ဆုံးလုတ်ပေးရမှာဖြစ်တယ်အဲ့တော့အရင်ဆုံးကျွန်တော်တို့ဒီခုဖုန်းထဲမှာရှိတဲ့စတိန်တွေကိုကျွန်တော်တို့တွားလိုက်မယ်စတိန်တွေကိုတွားပြီးတော့မှကျွန်တော်တို့ဒီ language and input ဆိုတဲ့နေရာတွေမှာလိုက်ပြီးတော့ရှာပေးလိုက်ပေါ့နော်ဒီကျွန်တော်တို့ဒီ keyboard တွေဘာတွေဘာသာစကားတွေဘာတွေပြောင်းနေနေအောင်ပေါ့နော်လိုက်ပြီးတော့ရှာပေးလိုက်ပါဒီဖုန်းတစ်လုံးနဲ့တစ်လုံးကစတိန်ပိုင်းနေငယ်တော့ကွာခြားမှုရှိနိုင်တယ်ပေါ့နော်ဒီမှာကျွန်တော်ဖုန်းမှာကျွန်တော်ဒီမှာ Samsung ဖုန်းပေါ့เนาะအခုကျွန်တော်တုံးနေတာကျွန်တော်ဒီမှာ General Management ပေါ့เนาะဒီမှာ Language and Input အဲဒီလိုမျိုးနေရာမှာလိုက်ပြီးတော့ရှာပေးလိုက်ပေါ့เนาะဒီမှာရှာပေးလိုက်မယ်ပြီးရင်ကျွန်တော်တို့ Language and Input ဆိုတဲ့နေရာမှာထပ်ပြီးတော့ကျွန်တော်နှိပ်ပေးမယ်နှိပ်လိုက်လို့ရှိရင်ကိုကျွန်တော်တို့ဒီမှာပေါ့เนาะ On Screen Keyboard ဆိုတဲ့နေရာမျိုးမှာပေါ့เนาะကျွန်တော်လိုက်ပြီးတော့ရှာပေးလိုက်မယ်ပြီးဆိုလို့ရှိရင်ကျွန်တော်တို့ဒီမှာ Default keyboard ဆိုတဲ့နေရာမှာပေါ့เนาะကျွန်တော်ဖုန်းက Samsung ဖုန်းဖြစ်တဲ့အတွက်ကြောင့်မလို့ Samsung keyboard ကိုเนาะဒီ keyboard ကိုကျွန်တော်တို့ပြောင်းမယ်ဆိုလို့ရှိရင်ဒီနေရာမှာနှိပ်ပေးလိုက်မယ်နှိပ်လိုက်လို့ရှိရင်ကိုအောက်မှာကိုဒီလိုပုံစံလေးရလာမှာပေါ့เนาะအဲဆိုလို့ရှိရင်ကျွန်တော်တို့ဒီ Samsung keyboard ကနေပြီးတော့ကျွန်တော်တို့ keyboard ကိုကျွန်တော်တို့ပြောင်းပြီးတုံးမှာဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ keyboard ကိုကျွန်တော်ပြောင်းလိုက်မယ်ဒီမှာပေါ့เนาะအဲလိုပြောင်းပြီးတွားပြီးဆိုလို့ရှိရင်ကျွန်တော်တို့ဒီ keyboard ထဲကိုကျွန်တော်တို့တစ်ချက်ပြင်ပြီးတော့ပေါ့เนาะကျွန်တော်တွားလိုက်မယ်ဒီ keyboard ထဲကိုကျွန်တော်တို့တစ်ချက်ပြင်ပြီးတော့နှိပ်တွားလိုက်မယ်အဲ့လိုနှိပ်လိုက်ပြီဆိုလို့ရှိရင်ကျွန်တော်တို့ဒီမှာစတိန် language ဆိုတာကိုကျွန်တော်တို့ဒီညမှာဒီကျွန်တော်တို့ keyboard ပေါ်မှာကို Thai နဲ့ English US English UK ဒါပဲရှိသေးပါတော့အဲ့တော့ကျွန်တော်တို့ဒီညမှာဒီမြန်မာဘာသာပို့လောင်းပါတော့ဘာမျိုးဆိုတာလဲပို့လောင်းကိုကျွန်တော်တို့မြန်မာ keyboard ကိုကျွန်တော်တို့ဒီမှာတင်ပေးရမှာဖြစ်တယ်ပါတော့ဒီမှာနှိပ်လိုက်မယ်နှိပ်ပြီးတော့ကျွန်တော်တို့ဒီမှာပါတော့အောက်နားလေးက add keyboard ဆိုတဲ့ညမှာပါတော့ keyboard ဆိုတဲ့ညမှာကျွန်တော်တို့နှိပ်လိုက်မယ်နှိပ်လိုက်ရင်ကိုဒီမှာကျွန်တော်တို့ပါရာစကားအများကြီးထွက်လာပြီပေါ့နော်ဒီမှာအဲ့တော့ကျွန်တော်တို့ကဒီခဏကဟိုဘက်မှာထိုင်းနဲ့အင်္ဂလိပ်ပေးပါတယ်နော်အခုဆိုလို့ရှိရင်ကျွန်တော်တို့ဒီမှာမြန်မာစကားကိုကျွန်တော်တို့ထပ်ပြီးတော့ထည့်လိုက်မယ်ဆိုလို့ရှိရင်ဘာမစ်ကိုကျွန်တော်တို့တင်ပေးလိုက်မယ်ပြီးရင်အောက်နားလေးမှာကျွန်တော်တို့ဒီမှာဒန်းကိုထပ်ပြီးတော့နှိပ်ပေးလိုက်မယ်အဲ့ဆိုလို့ရှိရင်ကျွန်တော်တို့ဒီမှာဘာမစ်နဲ့ကျွန်တော်တို့ဒီမှာထွက်လာပြီပေါ့နော်โอเคပြီးတော့ဆိုလို့ရှိရင်ကျွန်တော်တို့အခုစတိန်လောက်တာပြီးတော့ပေါ့နော်ဒီမှာဘာမစ်လေးပတ်လာပြီဒီကနေထွက်မယ်ထွက်ပြီးတော့ခဏကကျွန်တော်ပြောသလိုပေါ့เนาะကျွန်တော်တို့ဒီကျွန်တော်တို့ဒီ online ပုံမှာ messenger ထဲမှာပဲဖြစ်ဒီ comment ဒီမှာပဲဖြစ်ပေါ့เนาะကျွန်တော်တို့မြန်မာလိုရေးပြီးတော့အင်္ဂလိပ်လို auto ဘာသာပြန်ပြီးတော့ comment ပေးနိုင်မယ်ချက်တင်ထိုင်နိုင်မယ်အဲလိုလုပ်တဲ့ညီလမ်းကိုကျွန်တော်တို့ပြန်ပြီးတော့ကြည့်မယ်ပေါ့เนาะကဲဆိုတော့ကျွန်တော်ကဒီ messenger ထဲမှာတွားပြီးတော့နမူနာပြပေးမှာဖြစ်တယ်ကျွန်တော်ဒီ messenger ထဲမှာဝင်တွားလိုက်မယ်โอเคခုကျွန်တော်တို့ messenger ထည့်ရောက်ပြီဆိုလို့ရှိရင်ကျွန်တော်တို့ဒီစာရေးတဲ့နေရာမှာပေါ့เนาะကျွန်တော်တို့ check ထောက်လိုက်မယ်ထောက်လိုက်ပြီဆိုလို့ရှိရင်ကျွန်တော်တို့ဒီနားလေးကပေါ့เนาะဒီအဆက်30ဆက်ရှိတဲ့နေရာမှာကိုကျွန်တော်တို့နှိပ်မယ်
နေပြီးတော့ကျွန်တော်တို့ဒီမှာ translate ဆိုတာလေးကိုကျွန်တော်တို့ check နေပေးမယ်ပေါ့နော်ပြန်ပြီးတော့နေပေးမယ်ပြီးရင်ကျွန်တော်တို့ okay ပေါ့နော် okay ကိုထပ်ပြီးတော့နေပေးမယ်အဲဆိုလို့ရှိရင်တော့ကျွန်တော်တို့ဒီမှာဒီဖက်မှာကျွန်တော်အင်္ဂလိပ်ပေါ့နော်ဒီမှာကျွန်တော်တို့ဒီမှာ language ကကိုကထပ်ပြီးတော့ယူပေးရမှာဖြစ်တယ်ပေါ့နော်အဲဆိုလို့ရှိရင်ကျွန်တော်တို့ဒီမှာနေမယ်နေပြီးတော့ကျွန်တော်တို့ဒီမှာပါမစ်ပေါ့နော်ကျွန်တော်တို့ထပ်ပြီးတော့နေပေးလိုက်ပါအဲဆိုလို့ရှိရင်တော့အခုဒီမှာပေါ့နော်ကျွန်တော်တို့မြန်မာလူပါရာပြန်ရန်အတွက်ပေါ့နော်ဤနေရာတွေစာရိုက်ရန်ဆိုပြီးတော့ကျွန်တော်တို့တွေ့လာမသိဘူးဒီအောက်နားလေးမှာကိုကျွန်တော်တို့မြန်မာလူရိုက်ပြီးဆိုလို့ရှိရင်အပေါ်နားလေးမှာအော်တိုပါတာပြန်ပြီးတော့ပေါ့နော်အာကျွန်တော်တို့ချက်တိုင်ကြီးလုံနိုင်နေပေါ့နော်ကဲကျွန်တော်တို့ကြည့်ရအောင်တစ်ချက်လောက်အာကဲစမ်းရေးကြည့်မယ်ပေါ့နော်ဒီမှာနေကောင်းလာစားပြီးဖြစ်ပေါ့อ่าဒီမှာเนาะနေကောင်းလာလို့ကျွန်တော်ရေးလိုက်မယ်ဒီမှာเนาะအောက်မှာကျွန်တော်တို့ရေးလိုက်တယ်အပေါ်မှာဒီမှာ auto ပတာပြန်ပေးပြီးသားပဲဒီမှာနေကောင်းလာလို့ရေးလိုက်ရဲ့ဒီမှာ how are you ဘောเนาะအဲတခါလေးကျွန်တော်တို့ပေးပို့လိုက်လို့ရတယ်အဲနောက်တစ်ခုကတော့ကျွန်တော်တို့ဒီလိုကျွန်တော်တို့ပြောနေကြအတိုင်းအရင်အတိအကျမဟုတ်ရင်တော့မှာပေါ့နော်အရင်ဒီအနည်းဆက်ဆုံးအနေနဲ့ကတော့ကျွန်တော်တို့ဒီမှာပါတာပြင်ပြီးတော့ကျွန်တော်တို့ချက်တိန်လောက်လို့ရတယ်ပေါ့နော်နောက်တစ်ခုโอเคโอเคဒီမှာပေါ့နော်ကျွန်တော်အရင်ဘယ်လိုပြောမလဲအတိအကျမဟုတ်တော့မှာအနည်းဆက်ဆုံးအနေနဲ့ကျွန်တော်တို့ဒီမြန်မာလိုရေးပြီးတော့ပေါ့နော်အင်္ဂလိပ်လိုအော်တိုပါရာပြင်ပြီးတော့ကျွန်တော်တို့ချက်တင်လုပ်နိုင်တယ်ဒီ Facebook မှာပဲဖြစ်ပေါ့နော်ကျွန်တော်တို့တခြားသော social media platform တွေရဲ့ဒီ comment ဒီမှာဖြစ်ပေါ့နော်ကျွန်တော်တို့ဒီ keyboard ကိုအသုံးပြုပြီးတော့ပေါ့နော်ကျွန်တော်တို့ comment တွေတော့ပေးနိုင်နေပေါ့နော်ကျွန်တော်တို့ language change တာပေါ့နော်နေငယ်ကျွန်တော်တို့ခက်ခဲရှိတာတခုကကျွန်တော်တို့အရင်ဆုံးကျွန်တော်တို့ဒီမှာထွက်လိုက်ပြီဆိုလို့ရှိရင်ကျွန်တော်တို့ဒီမှာမြန်မာလိုကျွန်တော်တို့ keyboard ကိုတင်ထားတယ်ဆိုလို့ရှိရင်ကျွန်တော်ဒီမှာနှိပ်လိုက်ရင် line ပါရာပြင်ရန်ဆိုတာကိုကျွန်တော်တို့တစ်ခါလေပျောက်တက်တယ်ပေါ့နော်အဲ့လိုပျောက်သွားတယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီမှာအင်္ဂလိပ်လိုပဲဖြစ်ထိုင်းလိုပဲဖြစ်နော်ကျွန်တော်တို့ဟိုတခြားဘာသာစကားတစ်ခုခုအရင်ဆုံးတင်ထားလိုက်ပါတော့ဒီ keyboard မှာကိုအဲ့လိုတင်ထားပြီးမှကျွန်တော်တို့ဒီမှာပြန်နှိပ်မယ်ဆိုလို့ရှိရင်ဒီမှာ translate ဆိုတာလေးကိုကျွန်တော်ပြန်ပြီးတော့တွေ့ရမယ်အဲ့လိုမျိုးတုံလို့ရနိုင်တယ်ပေါ့နော်တခါလေးကျွန်တော်တို့ဂျီထဲဝင်လာတာနဲ့အဲတခါလေးမြန်မာလိုကျွန်တော်တို့ပြောင်းထားမယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီနားမှာနှိပ်လိုက်ရင်ဒီမှာပေါ့နော်ဒီ translate ဆိုတာပေါ့နော်ဘာသာပြန်ရင်ဆိုတာမပေါ်ဘူးအဲ့တော့ကျွန်တော်တို့အရင်ဆုံးခဏပြောလို့ပဲဒီမှာကိုကျွန်တော်တို့အင်္ဂလိပ်လိုဖြစ်ထိုင်းလိုဖြစ်ကျွန်တော်တို့အရင်ဆုံးတင်ပေးလိုက်ပါဒီမှာတာရင်ကျွန်တော်တို့ဒီမှာနှိပ်ပြီးတော့ဒီမှာ translate ဆိုတာလေးကိုကျွန်တော်တို့ထပ်ပြီးတော့နှိပ်လို့ရမှာဖြစ်တယ်ပေါ့နော်အာโอเคဆိုတော့ဒီ video အတွက်နေပေါ့နော်မစ်ဆီတို့တစုံတရာအကျူးရှိမယ်ဆိုရင်လေ video လေးကို like and share များလုပ်ပေးတော့နိုင်ပါတယ်အာဗီဒီယိုအောက်က subscribe ဆိုတဲ့အနေအောင်စာတာလေးကိုနှိပ်မထားတဲ့ရင်လည်းပေါ့နော်ဒီဗီဒီယိုအောက်က subscribe ဆိုတဲ့အနေအောင်စာတာလေးကိုနှိပ်ပြီးတော့ဘေးနားခေါင်းလောင်းလေးပို့လိုက်ရင်ခေါင်းလောင်းလေးကိုပါတီးထားခဲ့ဖို့တောင်းဆိုချင်ပါတယ်ကြည့်ရှုအားပေးကြတဲ့မိတ်ဆွေများရောက်စီတိုင်းအားလုံးကိုကျေးဇူးတင်ပါတယ်အားလုံးပဲမင်္ဂလာပါ